Myanmar ပြည်မှာ Federal ရေး Democracy ရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်ကြကုန်သောပြည်သူပြည်သားပေါ့ခင်ဗျာကျွန်တော်မျိုးထိုက်ကြနေပါကျွန်တော်ဒီနေ့ပြည်သူတွေကိုကျွန်တော်အရေးကြီးတာတွေတင်ပြเสียရှိပါတယ်เนาะမြန်မာပြည်မှာမိုးချုံနေပြီဆိုတာသိပါတယ်ဒါပေမဲ့ဒီနေ့ဖြစ်ပေါ်တဲ့ဖြစ်ပျက်တိုးတက်ပြောင်းလဲမှုတွေသတင်းတွေကိုကျွန်တော်ဒီနေ့အမိလေးပြည်သူတွေကိုအသိပေးခြင်းတော့ကျွန်တော် live တက်လာတာပါเนาะသတင်းတွေကတော့နေ့စဉ်နဲ့အမျှထူးခြားပြောင်းလဲမှုတွေရှိတယ်အဲ့တော့ကျွန်တော်ဒီနေ့ပြေးထားတဲ့ခေါင်းစဉ်ကငါတို့ပို့ကြိုးစားကြမယ်ဘာကြောင့်လဲဆိုတော့ပထမဆုံးမိဘပြည်သူတွေကြားလိုက်မှာမသိဘူးပြည်မြို့မှာเนาะ6တန်းကျောင်းသားလေးလို့ပြောပါတယ်เนาะစစ်ခွေးတစ်ကောင်ကိုရှင်းပလိုက်တယ်ရှင်းပလိုက်တော့အဲ့ဒီ6တန်းကျောင်းသားလေးကိုစစ်ခွေးတွေကတန်းတန်းနဲ့ဝိုင်းပစ်ပြီးတော့ဝိုင်းပြီးတော့ရိုင်းနှက်ပြီးတော့တတ်ပလိုက်တယ်လို့ကျွန်တော်တို့ဒီနေ့ကြားပါတယ်ဒါအပြင်ကိုအဲ့ဒီ6တန်းကျောင်းသားလေးဆိုတော့7နဲ့17နဲ့ပေါ့ဗျာအဲ့ဒီကလေးရဲ့မိခင်ကိုလည်းဖမ်းသွားတယ်ဆိုတဲ့သတင်းကိုကျွန်တော်တို့ကြားပါတယ်ဒီလိုကြားလိုက်တဲ့အချိန်မှာကျွန်တော်ရှိူရောက်လာတယ်ပထမဆုံးအသိကငါတို့ဒီထက်ပို့ပြီးတော့စူးစမ်းကြရမယ်ကျွန်တော်တို့ရဲ့အဖိုးတန်တဲ့အသက်တွေเนาะကျွန်တော်တို့ရဲ့ပြည်သူတွေရဲ့အသက်တွေเนาะတချောင်းမှတယောက်မှကျွန်တော်တို့ထပ်ပြီးတော့အဆုံးရှုံးမခံနိုင်ပါဘူးเนาะဒီကလေးလေးသူရဲ့ကောင်အာဇနီလေးအသက်ကိုစည်သေးသွားတာကနောက်တစ်ခုကဘာကူပြတယ်လဲဆိုတော့ရန်သူကရန်ကစီးပြတ်တယ်လူကြီးလူငယ်မခွဲခြားဘူးအားလုံးကိုနော်သူတို့ကရန်သူလိုသဘောထားပြီးတော့နော်အဆုံးစွန်ထိကိုမိုက်ကိုင်းပြီးတော့မိုက်ရိုင်းပြီးတော့နော်တပ်ဖြတ်နေတယ်ဆိုတော့ကိုပြသွားတယ်ပြသွားတော့သူတို့ဘက်ကစစ်မှာရန်ကစီးပြတ်တယ်အဲ့တော့ကျွန်တော်တို့ဘက်ကကိုလည်းသူကမိမောင်ထိုးပြသွားတယ်သဘောထားဝီဝဲသူတွေနော်တဘောရမပြတ်သားသူတွေကိုသူကသူ့ရဲ့အသက်နဲ့လဲပြီးတော့သူ့အသက်ကိုစည်သေးပြီးတော့နော်ပြပွားတယ်အဲ့ဒါကဘာလဲဆိုတော့စစ်ဖြစ်နေတာစစ်ဖြစ်နေတာဆိုတော့ကိုပြပွားတယ်အဲ့တော့ကျွန်တော်တို့ကပြတ်သားကြမယ်ဆိုတော့ကိုလေသူ့အသက်နဲ့ရင်းပြီးတော့ပြသွားတယ်ဒါပြင်သူ့အသက်ထိသွားတာဒီပေးဆက်လိုက်ရတာဒီကျွန်တော်တို့ဒီထက်ပိုပြီးတော့လောက်ကြရအောင်မယ်ဒီကြပို့လို့ပို့လို့ရဲဆိုတော့ကျွန်တော်တို့ပြနေပါတယ်เนาะပြနေပါတယ်ဒါပြင်เนาะဒီနေ့ပေါ့နောက်တဲ့သတင်းတစ်ခုเนาะအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့မြင်းမှုပေါ့ဗျာเนาะမြင်းမှုဩဂတ်စ်လာတရက်နေ့ကเนาะစစ်ခွေးတွေကလေချောင်းကနေပြီးတော့အကြမ်းဖက်တယ်เนาะအဲ့ဒါကိုလည်းကျွန်တော်တင်ပြချင်တယ်ဩဂတ်စ်လာတရက်နေ့နနက်7နာရီမှာเนาะနမခာနေပြီးတော့เนาะအနောက်မြောက်တိုင်းစစ်ထဏာချုပ်ပေါ့ဗျာသူဘက်ကရဟတ်ရင်ငါးစီးနဲ့လာပြီးတော့အတင်းပြတ်တယ်လို့ပြောတယ်เนาะခြေဝါတဲ့ကိုတဏှာကြောကြောင်လေချောင်းကနေပြီးတော့ပြစ်တယ်เนาะနောက်အဲ့စစ်ခွေးတွေကိုလည်းရဟတ်ရင်နဲ့လာပြီးတော့เนาะရဟတ်သုံးစီးနဲ့เนาะစစ်ခွေးအင်အားအများအများကိုခြေဝါပတ်လေကိုချတယ်เนาะချပြီးတော့ခြေဝါအတွင်းကိုလက်နက်ကြီးလက်နက်ငယ်နဲ့ပြစ်တယ်အဲ့တော့ပြစ်တဲ့အခါကျတော့ခြေဝါစာသင်ကျောင်းဝင်းနော်အဲ့ဒီမှာမူလာတိုင်းကျောင်းသားလေးတွေမူလာတိုင်းကျူကျောင်းသားလေးတွေနော်ဆရာဆင်မနဲ့ချေးရွာတွင်နေပြည်သူတရားကျော်ကိုဒဇာကံဖြစ်အဖတ်ခံခဲ့ရတယ်နော်ဒါကိုလည်းကျွန်တော်ပြည်သူကိုအသိပေးခြင်းလေအဲ့တော့စစ်ခွေးတွေကရန်ငါပြတ်တယ်ဆိုတော့ကိုထပ်ပြတ်တယ်ကျွန်တော်တို့ရဲ့ခလေးငယ်လေးတွေမူလာတိုင်းကျောင်းသားလေးတွေမူလာတိုင်းကျူကျောင်းသားလေးတရားကျော်ကိုဒဇာကံဖြစ်ဖမ်းခဲ့တယ်နော်ပြီးတော့ဓမ္မယုံဖြစ်ဖြစ်စာသင်ကျောင်းဖြစ်ဖြစ်စီပေကံဖြစ်ဖြစ်လက်နက်ကြီးတွေနဲ့ပြစ်တယ်လူနေအိမ်ရွာတွေကိုရဟတ်ရင်နဲ့ဒရက်ဆက်ပြစ်တယ်နော်အဲ့နောက်ပိုင်းမှာတော့နော်ဩဂတ်စ်လ2ရက်နေ့နနက်ပိုင်းမှာတော့အဲ့ဒီစစ်ခွေးတွေကအဲ့ဒီကျေးရွာတွေကနေပြီးတော့အရာတော်နေဆက်ဘက်ကိုထွက်ပြေးသွားတယ်ဒဇာကံမျိုးသား15ယောက်နော်ဖမ်းဆီးခေါ်ဆောင်သွားတယ်လူသားတိုင်းကဖြစ်သုံးတာပေါ့ဗျာနော်အခုချိန်ဒီပြန်မလို့သိဘူးเนาะပြန်လွတ်လာတဲ့ခလေးနဲ့တက်ကြီးရွယ်တွေအမျိုးသားအမျိုးသမီးတွေကိုကျွန်တော်တို့ဒီမြင်းမှုပေါ့เนาะ Black Eagle Defense Force ကနေပြီးတော့ဘေးလွတ်ရာကိုပို့ဆောင်ပေးခဲ့တယ်ဩဂတ်စ်လ2ရက်နေ့နနက်7နာရီဝန်းကျင်မှာเนาะလက်ပံကျေးရွာနဲ့အရာတော်မြို့နဲ့တောင်ဆက်အကြား
ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေเนาะတီတိုတိုက်ပွဲဖြစ်ပွားတယ်ဖြစ်စင်မှာအကြမ်းဖက်စစ်ကောင်စီဘက်ကเนาะဘယ်နဲ့ကောင်ငရဲရောက်လဲဆိုတော့သူတို့မသိဘူးเนาะကျွန်တော်တို့ဘက်ကပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နှစ်ဦးကြီးကြီးမှန်ကြဆုံးတယ်เนาะအေဂစ်လာဒိုယန်နေနနပိုင်းမှာတော့ခြေရွာအတွင်းကိုเนาะကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့
Kwanjan Emma, I did that a consight. No? Kwanjan Emma, this only a bidu to oo. No, Emma, I'm you to me to oo. Lovely and Jodo Gido, get that can hide. I'm you that to oo. Twas a money do, they so, I'm you that to oo. No? Nay, yeah, Dema, Jimma bidu, a long lee long neck. No, there is any let tuck it. No, General bidu by the city, eh? Just see it. No? The Zaga and Sangayon net to Sequitica, a yard of muni. Can ye jiyon? Sabido, that's sweet, Harry. Daga babu jada lesser, Sequitica. See as we move Julo Yamale, Machadulu. Toro Kurai, Lulu Lanane, see as we move Julon in it. General Biduri will let Druga Yandu Chelu, Mene. Dago Jono Biduri go tem jajan. So, the Yemu Blood Eagle, bo, not the first post, bo, no? Any poisora, ain't I going? By ain't I going, so? Say that ain't I it, Lu ain't I going? General, Yandu Sequere Ule, Dambo Mission, Naji Kanana, no? Type West in it, a quit. Dodo, Doroma, Lena ain't I little one long machine. The hello that Doro, General Lena Lun Lola, doesn't be nice, so ye. Dilo mio chesuri ku chonaru shang shanai ma pshetalu. No? Chonaru ye jira bong jile soso aume. So di ba ma chonaru piduri yao chesi dang ku chonaru darinza ka pijana ka. Kuna ka miemu ma yaro ma atta bege yare piduri yao chesi dang atta chao zi dang. Atwa chonaru alo ma tawan shi. Nyama dhubi lo ma shi de nyama piduri alo ne. The Gabaluma, she did. Yamari, alo. Did you have to be cheap, you all say? The Gabaluma, she did. Lure aluma down, she did. The Gabaluma, she did. A pew a me, a knee a wa. Democracy, then look for you. Mian noted to Alushima. Down, she did, so I put on in the temptation. No? So can I leave out on the general life of Miel and Miana to be a meeting like bomb, eh? No? General Dita Bubi or Juza Jami. Ado, a goo, Miemu Bobia, Blood Eagle Defense Force, no? So, do Leon Napo, Miemu Yoga Leon Nap. Dio Pueblo General. A bit of Pantaman Bido, no? General Wabido, Topa Bija Arm, Topo Loop Bija Arm. No, Session, we had a Biduishi, eh? No? Not a Gajaro. No? General, Lena can be jogged, no social door, I see there, and that is social door, I see there. D Drago D Drago D Drago, no Miemugo, General, and Yazo, no General, Tamman Bido, General, Kujaya, Ed Pipu move or not go, Pipu move. And you go super, we busy, and go to Yara to relax him. Did a good deal tell you, and put him yard up a man like me. General Dimjam is so in, Dim Yemu Pesora, and you genet. No, register looked happy to a team of you. Puba and Puebabia, Dilla. No, and you gial and Dimma Butte Hadalu. Buck up Harbobia, no, alone you are. Dodo, General Dimjalo Yadal Dimjam is so in. And you gian in Ele, Yamabi Mashire, a poet angle. Long lao, no? Sing out, Malupe night, debu. Taga general, do go with your alamo, a bit of your amo. Go, pipi muga, no? Piobia la redra, general Piobia jette. And you gilet debar, no? Black eagle defense force go. Ballo less raw. Taduru chase up, be looming, but general let the dinner.
တော့လက်ရှိအရေးပေါ်လူနေတဲ့အတွက်ကျွန်တော်ကထပ်မှန်ပြီးတော့ဆော်ဝါကျင်ဖြစ်တယ်။NUGC ကနေပြီးတော့ဘယ်နဲ့ချင်းအကူအညီရတယ်လဲဘယ်လောက်ရတယ်လဲဆိုတော့လည်းကျွန်တော်သိတယ်။ဆိုတော့လိုအပ်ချက်ကအများကြီးရှိနေလို့เนาะ။နောက်ဒါပြင်ကိုပြီးခဲ့တဲ့တရက်နေ့ရက်၃ရက်ပေါ့ဩဂတ်စ်လ၁ရက်နေ့ဩဂတ်စ်လ၂ရက်နေ့ဩဂတ်စ်လဒီ၃ရက်နေ့လောလောလတ်လတ်ဖြစ်ထားတဲ့အချိန်မှာအများ
ကျွန်တော်ကတော့ထပ်မှန်ပြီးတော့ဒါကမြင်းမှုဒီဖန့်စ်ဖို့စ်ကเนาะကျွန်တော်တို့တော်လိုင်းရဲဘော်တွေညီကိုမောင်နှမတွေကျွန်တော်ကိုလည်းအကူညီတောင်းထားတယ်ဒါကြောင့်မလို့ကျွန်တော်ကထပ်မှန်ပြီးတော့เนาะတို့တို့နဲ့ကျွန်တော်နဲ့ဆိုအချင်းချင်းကျွန်တော်တို့စကားပြောပြီးတော့ကျွန်တော်လုပ်နေတာရှိပါတယ်အများကြီးเนาะဆိုတော့အခုမှမဟုတ်ဘူးမနေ့တနေ့ကမှမဟုတ်ဘူးကျွန်တော်လာနေချိန်ကြာနေပါပြီကျွန်တော်ပို
လုပ်လို့ရမလဲဆိုတာကိုအော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနေမင်းစုံအတွက်ဟုတ်ပါတယ်ဆိုတော့အဲ့မှာဘယ်လိုဖြစ်လဲဆိုတော့ကျေးဇူးပါနော်ကိုဖြူဖြူမိုးကြီးနော်ဆိုတော့အဲ့ဒီမှာလောလောဆယ်ကတော့သူကအရေးပေါ်လူနေတဲ့အတွက်ကျွန်တော်ထပ်မှန်ပြီးတော့တင်ပြခြင်းဖြစ်တယ်ဆိုတော့စစ်ခွေးတွေကနော်သူတို့ကအခုဘာကိုတွေ့ရလဲဆိုတော့တနေ့တဲ့တနေ့ပို့ပြီးတော့ရန်ကလာတယ်မိုက်ကန်လာတယ်နော်အဲ့ဒါကိုကျွန်တော်တို့တွေ့ရပါတယ်နော်သူတို့ကထွက်ပေါက်ပိတ်နေပြီဖြစ်တဲ့အတွက်မဖြစ်မနေကျွန်တော်တို့ပြည်သူတွေကိုပုံမှုပြီးတော့နော်ပုံမှုပြီးတော့သူတို့ရန်ကမယ်ရက်ဆက်မယ်တပ်ဖြတ်မယ်ဒါရီလောက်လာမှာပဲသူတို့ကကိုယ့်ကိုအကြောက်တရားသွင်းနေတာဖြစ်တယ်ဒါပြင်သူ့မှာလဲကျိုးစင်ပဲရှိတော့တယ်နော်ကျိုးစင်ပဲရှိတော့တယ်ဒီအနေထားကြောင့်သူကဒီလိုပဲလုပ်နေတာဖြစ်တယ်ဆိုတာကိုကျွန်တော်သုံးသပ်မိတယ်ဆိုတော့အခုကြည့်ကြည့်မယ်ဆိုရင်စစ်ကိုရီရဲ့လှုပ်ဆောင်ချက်ကကျွန်တော်မျိုးပြပြောက်ကြတဲ့မိရင်လဲသူတို့ကစစ်တုံ့ပန်းကိုအရှင်မဖမ်းတော့ဘူးတခါတည်းရိုက်တတ်ပါတယ်မန္တလေးကဘူအောင်ကြီးဖမ်းပြီးတာနဲ့ရိုက်တတ်ပလိုက်တယ်တောင်တကုံကနော်တောင်တကုံကဆိုလို့ရှိရင်ဒါလက်နက်မဲ့တပိတ်ကျောင်းသားခေါင်းဆောင်နော်လူငယ်ခေါင်းဆောင်တွေပါသူဆိုလို့ရှိရင်လဲမိတာနဲ့ရိုက်တတ်ပလိုက်တယ်အဲ့တော့ဘာပြနေလဲဆိုတော့ကိုယ့်ဘက်ကလက်နက်ကိုင်းကိုင်းမကိုင်းကိုင်းလူကြီးလူငယ်မရွေးစာတင်ကြောင်းတာတဏိကအဆောက်အုံဘာမှမရွေးပါဘူးဘယ်ဘာသာလူမျိုးမှလည်းမခွဲခြားဘူးစစ်ခွေးတွေကတော့เนาะတနေ့တနေ့ကန်းကုံအောင်ရက်ဆက်ရုပ်မာနေပါတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူတွေကိုတင်ပြချင်တာကကျွန်တော်တို့ကဒီကောင်တွေကိုစစ်ကိုစစ်နဲ့တူအောင်ကျွန်တော်တို့တိုက်ကြရမယ်ဆိုတော့လက်နက်မဲ့တပိတ်တိုက်ပွဲတွေဆိုလို့လည်းမိရင်ရိုက်တတ်ပြတယ်မျိုးပြပြောက်ကြားဆိုရင်လည်းမိရင်ရိုက်တတ်ပြတယ်သူ့ဘာသူကွန်ကြံနဲ့မှကွန်ဆိုင်နေတယ်လေဆိုင်နေတယ်ပြက်သက်ပြက်တယ်ခလေးငငယ်လေး17နှစ်သားလေးလည်းပြက်သက်ပြက်တယ်အဲ့တော့ကျွန်တော်တို့ကလူမဟုတ်တဲ့ဒီမိစ္ဆာဘလူတွေကိုကျွန်တော်တို့ကရအောင်မဖြုတ်ချနိုင်ရင်ကျွန်တော်တို့ဘဝတွေအကုန်လုံးလူညွတ်တုံးပြီတားဆင်မျိုးဆက်ကျွန်တော်တို့ဘဝတွေဆုံးပြီเนาะဒါကိုကျွန်တော်တို့တပြချင်တယ်အဲ့တော့ဒီအားတွေအတွက်ကိုကျွန်တော်တို့เนาะကျွန်တော်တို့တွေပို့ပြီးစ조사ကြရအောင်အချင်းတော်ဒီထက်မှကြည့်မယ်ဆိုလို့ရှိရင်လဲနော်ကျွန်တော်တို့အခုဆိုရင်တရားဝင်နော်လူသက်မှုကျူးလွန်နေတာကဘာရှိမှာမြန်မာပြည်သူတွေရဲ့ရှိမှာနော်ပြပြသသင်းကျွန်တော်တို့ရဲ့အာဇာနည်တရားကောင်းတွေကိုနော်တတ်နေတာသုံးချက်ရှိပြီနောက်လည်းထပ်တတ်ဦးမှာပဲအဲ့တော့ကျွန်တော်တို့ကတော်လည်ရေးတရက်ဆိုတရက်ဆိုတလောက်ကျွန်တော်တို့စိုးပြီးမှတို့တို့လက်ထဲကိုရောက်နေတယ်ကျွန်တော်တို့ရဲ့အာဇာနည်တရားကောင်းတွေစစ်တုံ့ပန်းတွေကိုကျွန်တော်တို့ကဲတင်နိုင်မှာဖြစ်တယ်နော်ဒါကိုလည်းကျွန်တော်တင်ပြကြတယ်အဲ့တော့ကျွန်တော်တို့ပို့စည်းလုံးအောင်မယ်ကျွန်တော်တို့ပို့ပြီးတော့အလုပ်လုပ်ကြရမယ်ကျွန်တော်တို့ပို့ပြီးတော့စ조사ကြရမယ်ဆိုတော့ကျွန်တော်တင်ပြကြတယ်ဒါကနောက်တစ်ခုကျွန်တော်တင်ပြကြတာကနော်ဒေါ်အောင်ဆန်းစုကြည်ကျွန်တော်တို့ရဲ့လူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နော်ထောင်စီအောင်ဝင်နဲ့တွေ့ရတယ်ဆိုတော့တရင်တွေ့လိုက်တယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်လွန်ခဲ့တဲ့3-4ဘတ်လောက်ခရေကကျွန်တော်တို့ဒီနေပြည်တော်ကနော်ကျွန်တော်တို့ဖေးရဲပြီးပေါ့ဗျာတရင်ပေးလို့ကျွန်တော် live မှာထည့်ပြောဘူးတယ်အမေဒေါ်အောင်ဆန်းစုကြည်ကိုနော်တို့ကြံစီနေတာရှိတယ်ဆိုတဲ့တရင်ဆိုတော့စစ်ခွေးမင်းအောင်လိုင်ကဘာမစို့လုတ်ရဲတယ်ဆိုတော့ဒီကောင်ဒီမောင်ရင်တပိမိုက်ကန်းဒီပါနော်တော်တော်ကိုမိုက်ကန်းနေမိုက်ကန်းနေဆိုတော့အမေဒေါ်အောင်ဆန်းစုကြည်ကို
look jambu, jansi ni de surabu, jamaru jare. Bolo jansi alesuro, say kapu jansi del, jamaru drembila, she de. Araga tanegu, say wobya, ne, te juide bungsam you. Chachanoma di dabu. No, a chain tanga at kujalushe. No, a megu. Tati me ah, no damlushe at kukubobya. A look bungsam yuri pian, look jan ni de sure. The dingu, jamaru bila, she bare. So, jamaru. Now what the letter? No, Bojomui so mong, she ani bido. No, Bojomui danshune, Bojoji kenyonoga. No, Anna lure chima. Bojomui so mongu. No, so mongu. So mongu. Say to the centuries or a daga, the mima, a tengia that is she by. Dana but the bidole general, midon sansuje, jama yigo, general, segure, a dagu, segure. Dago legend, and we should be a colombo. Tilu yalo, chono, diniagan, tepiaje, chepare. So yanduga, yanga sibiani. No, chono roga, tika bubio, joza jame. Adoguna by solution, eh? No, dimasuene, chono gu, labido pione, a chibare. No, go counted hanga, the nangalo de jangan, mission is sana, and come here. Tilo new pione, ludu ojam dola yigule, pione jarari, and yaji shibare, town down the nechi shibare. No, at all. General da, Myanmar and Nama. Alungabo, no? Type work called the netu. No, I'll see a mount TV. No? General, the body mob video. No? General Rodiga, a go longa, hey, so ye. Das will be the promise, so ye. Quanea be jamme, quanea, jajima jamme, so be do. Piola jarre, le shibare. A do. Dago let me do yaw chizzy danga. Good I says amaba. De jarra de cuaro. Ti ludu ojamu jiri chelabu otoka. Paramazo o chigani ne. Chanaroga. Ludu kore pawane. Ludu pyakja. No? Ludu pyakja. No pidu pyakja tola yirigu. A shay on didabu yo. Mizijane. Araga yanduye doubtaini. Doubtaini suragunaga ojiru talanu. Ye quiru. No? Turuye a daiwane. No mahabu amyap jimadi. Mahabu amyap jimadi suraga. Yom jibi. Dra jibi. No chanaru. Season pipi, no? Araga, tan lam pipi. Lim yang gwim pipi, dariam habi yom yom jemati. Dabego bidure gorenga. Damolosh in a general ya. Sisi di bibi bibi no? Sisi di bibi bibi bibi. Ari, piasi beje, shim beje bidure goreng, uzang yo. Lopena me so ye. Kunaga, a lozo mobya. Trader ludu ojo mujiri, droga. Lankin be da pia mabo. So ra guzo e chanaru, nyama bi ma dilu bongzam yori, tweni ya mabi. Umazo e, bigere la bainga, biduri mabi malamatibu. Lang yeza ganga ye kwe de kao. Pazera changlu, sabenya siyaga, no dugu, bidu, piak jia, lo bido, marana langu, pupu laide. Dine solution e le, tangu ga, no, leda ga, chanaru bidure gu bongje ni de, Jetali and Mount, Pojizu Rego, Midazu Engu, Midoshu Black, no? Daga Bidu Uza Milo Black, Pidu Jabe, Misura, a don't chatteluche, Lanape, a don't win, eh? No? A don't win, eh? Suragu, let you jalai daba, no? Let you jalai daba, at all. Dinner general Bidu with the Renzaga Bejanaga. Hopi, Generoa, a Yayago, Onone, a dinner general Sinsam and Chenjing. Paramazo general ni ne, pidu yao chenzi rai lulu yara garo. Pidu gorai lulu yara garo. Migo juishi wa dong cha jime. Yagwa yong pibi, si zan pibi, no? Yatalan pibi, tara pibi. Migo da general a joshi wa dong cha rai me, so yin. Tan pia lua lu hab yurigu, a dong shi zwa, a joshi wa dong cha rai me, so yin. Amyaji joshi ba, dagu jono te bja jime, no? So ro te chay ma, Yobja Jariga, Nea Nama Shibare, Toro Usan Lava Lame. No, Tago Jonon in it, the judge, eh? No, Soro, P. Dugore Usan, eh? No, P. Due, Jonoru Yobja Jaribo, not Dabi Goods, or not, the judge, eh? So be an answer for Mapsi, Chuvato Lai Mapsi, Nea Nama, Tamuriga, Yaji look at Shibare. Jonah, Biamido, Sam, so eh? General Biduriba, say Jashi.
ကျွန်တော်တို့မြန်မာပြည်သူတွေရဲ့အသက်ကရေးကြီးပါတယ်เนาะဒီလိုပြောတဲ့နေရာလေးကိုကျွန်တော်ကြွပြပါမယ်ကျွန်တော်တို့မြန်မာပြည်သူတွေဖတ်စစ်အကြမ်းဖက်စစ်တပ်ရဲ့မတရားတပ်ဖြတ်ခြင်းကိုနေ့စဉ်နဲ့အမြခံနေကြရပါတယ်ဖတ်စစ်အကြမ်းဖက်စစ်တပ်ဟာနေ့စဉ်နဲ့အမြဆေးရဆွဲမှုတွေလူသားမျိုးနွယ်စုပေါ်ကိုကျူးလွန်တဲ့ကြီးမားသောပြစ်မှုကြီးတွေကိုနေ့စဉ်ကျူးလွန်နေပါတယ်ခလေးလူ
လက်နက်ခဲရမိကြောက်တွေပေးပါเนาะအဲ့ဒါဖြစ်ရမှာပါငါတို့မြန်မာတွေရဲ့အသက်အရေးကြီးသည်เนาะမြန်မာလိုက်စ်မက်တာပေါ့เนาะအဲ့ဒါဖြစ်ရမှာပါအဲ့ဒါဖြစ်ပြီဆိုရင်ခုနကဦးတန်ယုံနေလဲကျွန်တော်တို့ပြန်သိမ်းလို့ရတယ်အကျဉ်းဆောင်နေမထဲမှာရှိတဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေကိုလည်းပြန်ကယ်လို့ရတယ်အဲ့တော့ကျွန်တော်တကဘာလုံးမှာရှိတဲ့ညီကိုမောင်နှမတွေကိုတရင်စကားပေးချင်ပါတယ်
steering committee ye no implementation coordination committee ye phwe zi pi lo ne zin ne a mya da ko set pi lo twon bo lo atwa no chuno tin pya chin ma de so lo chuno ro myanmar de ye atat ka a ye ji di so da no chuno ro wa highlight lu pu lo de da ne patat pi chuno tin pya chin ma de no american ga du lut chin yin phit par de a ra ga ba ko pya de le so lo Nancy Taiwan would wallet like Araga Babia the Lesora Naru American Nga Blautia Oza Anashi the Lesora De Yogu No Mido Naru Majabu Subio De Yogu Dobido The Reso like Daba Taka Bigger and Nea Dunyalaga No Hogeba Hogeba Hogejano Lisari Tapio Tempiba Mida No Puyame Lisari Email Dressed in eh No Soro Bigger a day in Yagale, Algeda Gonzo, no? A jump at the ma, no, Tunamebe, Tonomiba, Ekal Zawi Lamadibo. No, Nai Levama, Pinlad in a Bubong Jansi, look. Not Tracino, Tachelo Chowney, Bido, who shimblibe. Shimblibe. Taka Ara Guma Lam, Soro, American in Matamarada, Sasa Piangore. No? Toroe Muaragama Piang, Araga Bale Soro. American first, national interest first. So, lo jana American di pathama, American a josi ba di pathama. Takelo nyan bia, nyama bi thama adda khan niya ra ga. American nangan dari chale. Ari American nangan da sure niya ma no. Nyama lu myo American nangan da la chame su yin le. American tamara jo bai da. Agu la su lo shen, thang na baung tha bi do. Chain wa ni. Twa chi bia, no? ตั่วจิจ้องว่านี่พี่อะตอจนเราญมาหลูမျိုးดิญมาနိုင်ငံသားတွေရဲ့အသက်ကလည်းအရေးကြီးတယ်ဆိုတာကိုကျွန်တော်တို့ကပြောရမယ်အဲ့တော့ဘိုင်ဒန်ကြီးကသူ့လူမျိုးသူ့နိုင်ငံသားအတွက်လုပ်တော့ကျွန်တော်တို့ကအားကြတယ်ခုံယူတယ်အဲ့တော့ဒါပေမဲ့ကျွန်တော်ญမာတွေအတွက်ကိုလည်းအရေးကြီးပါတယ်ဆိုတာကိုကျွန်တော်တို့ကပြောရမှာဖြစ်တယ်ပြောရမှာဖြစ်တယ်ဒီအတွက်ကိုကျွန်တော်တင်ပြချင်တာကเนาะကျွန်တော်တင်ပြချင်
Jamba the Marigo, shimp like it. Obama Ladaga, Osma Beladin was shimp like it. George W. Bush Ladagale, shimp like it. Kabaye, Beniama Yonini, a jump at the Marigo, shimp like it. America Arabia, Engine Nasro, Mount to Med Droney Bari Nebobia, no? Turoga, Shinina, bo, no? Shinina Soro, Chonoroga, ya, a goo, Kabago, Popo de Ne. Then I came, Mijaki, a kuni tau yame, to Tauin Shire. Down Java, which are not in it, Dim No, John Dimjajane. So, Ro Dia Bangama, no, John Tatriara got. John Rue, Yama, ye who, why won't lose on it? John Rue, Nangan Java, no? A lung climax or Tuga, English Salita song, ye her, let John Triare. So, Ro Tusali will let John Pajira, John let the Boja. Baja the Boja, so, Duaro English, ye her, no? Tua bago down the lane, so American the mara juba demo, no? Di mail langu, no mail langu. Wabo, drone and shimbi boot to our English be down hare. So, Toro Paji de Kajole to Roli Kaune, no? Toro Li Kaune, at all. Oh, Iranga, how de quasam solamini. How de drone and shimbi da, no? No, shimbi da. Shimbi da, so. Ujono Biojana, a dika gabia, no? Toroga, Toroye, American Nangandari,
No, a choosy boy address, so she, no? Tora nebongias or chachang chong, you know, kept like that way. A good time while trouble at the rear, choosy boy, not the rear, a quagga canary dame, you get a drop, no? Toroga, who cashes him, not cashes him, deogi like humusak, do among humusak, look like that way. At all, a lankly maga, not to salita some ye daddy. Ye da English, ye daddy. Aragu, no? To no bada piam piam. ပြန်ပြစီကြလားသူကအင်္ဂလိပ်လူလေးရေးထားတယ်တကယ်လို့ပေါ့ကျွန်တော်တို့အခုကြည့်နေတဲ့ပြီးသူတွေစာနာရှိမယ်ဆိုရင်เนาะကျွန်တော်ပေ့ချ်မှာလဲကျွန်တော်ပြန်တင်ပေးပါမယ်အဲ့ဒီအင်္ဂလိပ်လူရေးထားတဲ့ဟာလေးအတိုင်းပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ကျွန်တော်အခုဗမာလူပြန်ပေးစီကြင်နေဆိုရင်ကျွန်တော်အခုအတန်ဖိုင်တဲ့အခုအတန်နဲ့တခါတည်းကျွန်တော်ဖတ်ပြီးတော့ဘာသာပြန်ပေးသွားမယ်เนาะကိ
တို့ဂျိုးဘိုင်ဒန်ကိုနော်ဟိုတောင်းဆိုထားတဲ့စာလေးပါပြည်သူတွေကျွန်တော်ကိုဘာသာပြန်စေခြင်းလားပြန်စေခြင်းပြန်စေခြင်းလေလို့ကျွန်တော်ကိုအောက်မှာရေးပြီးနော်ဒါမှမဟုတ်လို့ရှိရင်လည်းအရိယာလေးကိုကျွန်တော်ဒီ page မှာကောကျွန်တော် profile မှာကောကျွန်တော်တင်ပေးမယ်အဲ့ဒါလေးကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ရှိကိုပို့ပေးပါပို့ပေးတဲ့နေရာမှာနော်သူကကျွန်တော်တို့ရဲ့မိတ်ဆွေကြီးအာလန်ကလမ်မတ်ပေါ့နော်သူရဲ့ရေးပေးတဲ့ဟာကိုကျွန်တော်တို့ကျေးဇူးတင်တယ်အဲ့လိုမျိုးစာပို့တဲ့နေရာမှာတော့နော်ဟိုကျွန်တော်တို့ကတယောက်တည်းပို့တဲ့ဟာမျိုးမဖြစ်ရအောင်နောက်ဆုံးလက်မှတ်ထိုးတဲ့နေရာမှာတော့သူ့ရဲ့နာမည်ကိုဖြုတ်လိုက်ပြီးတော့ကိုယ့်နာမည်ကိုထည့်လိုက်ပါဒီအတွက်ကိုလည်းသူကစိတ်ဆိုးမှာမဟုတ်ပါဘူးဒီစာကလည်းပြည်သူတွေကြားထဲမှာပူကျပြက်လေကောင်းလေပါเนาะသူကိုယ်တိုင်ကလည်းကိုယ့်ရဲ့သက်ဆိုင်ရာဘာသာလိုက်ပြန်နိုင်ပြန်မှာဆိုပြီးတော့သူရေးထားတာရှိတယ်အဓိကကတော့သူ့ရဲ့စာရဲ့လူရင်းကဘာတလဲဆိုတော့เนาะဘာလဲဆိုတော့မင်းအောင်လိုက်တို့အမေရိကန်ကเนาะအမေရိကန်ကမောင်းသူမဲ့ drone တွေเนาะတုံးပြီးတော့ရှင်းပေးပါဆိုပြီးတော့တောင်းဆိုထားတာပါဟုတ်ပြီလားအဲ့တော့ကျွန်တော်ဘူဒီမှာအောက်ကတောင်းတဲ့လူတွေများနေပြီဆိုတော့ကျွန်တော်တခါတည်းပဲပေါ့เนาะသူ့ရဲ့စာလေးကိုကျွန်တော်ဖတ်ပြီးတော့တခါတည်းကျွန်တော်ဘာသာပြန်ပြသွားမယ်เนาะခဏလေးပြအဲ့တော့အဲ့စာကိုခဏနေရင်เนาะခဏနေရင်ကျွန်တော်ဒီ page တွေမှာကျွန်တော်တင်ပေးမယ်เนาะကျွန်တော် page တွေမှာတင်ပေးမယ် page တွေမှာတင်ပေးမယ်အဲ့ဒါကအင်္ဂလိပ်လိုเนาะအင်္ဂလိပ်လိုတင်ပေးမယ်ပြီးသူ့ရဲ့ဓာတ်ပုံလေးပါကျွန်တော်တင်ပေးမယ်အောက်ဆုံးမှာเนาะလက်မှတ်ထိုးတဲ့နေရာမှာတော့ကိုယ့်နာမည်ကိုထည့်လိုက်ပါဗမာလူကိုဗမာလူကိုကျွန်တော်အခုဘာသာပြန်ပြသွားမယ်เนาะဘာသာပြန်ပြသွားမယ်တခါတည်း live မှာပေါ့เนาะအင်္ဂလိပ်လိုကျွန်တော်မဖတ်နေတော့ဘူးတခါတည်းပြောသွားလိုက်မယ်အဆင်ပြေလားဗျာလို့လောရဆိုတော့သူကသူပြောတဲ့ဟာလေးကိုလည်းကျွန်တော်တို့ဝိုင်းပြီးတော့တောင်းနိုင်မယ်ဆိုကောင်းတယ်ကျွန်တော်တို့ကဗျာအဓိကမြန်မာပြည်မှာအဓိကလူနေတာကစည်ရဲအကူကြီးစီယေကူညီလက်နက်ကူညီအဲ့ဒါပဲအဲ့တော့စီယေကူညီဆိုတဲ့နေရာမှာခုနကဘိုင်ဒန်ကိုမောက်သူပဲ drone နဲ့မင်းအောင်လိုင်ကိုလာပြီးတော့ရှင်းခိုင်းတာစီယေကူညီကျွန်တော်ကျန်တာမြင်မြတောင်းတာမဟုတ်ယူကရိန်းကိုပေးတဲ့ fraction လောက်ဒီနည်းနည်းအစွန်းထွက်လေးပေးရင်တော့မှကျွန်တော်မြန်မာရေးရာကိစ္စပြီးတယ်เนาะဘိုင်ဒန်အနေနဲ့လေလောက်ရမှာမခတ်ပါဘူးဗျာเนาะအဲ့တော့ဒါဒီကျွန်တော်တို့မိတ်ဆွေကြီးအာလန်ကလင်မတ်ရဲ့အင်္ဂလိပ်လူဟာကိုเนาะကျွန်တော်ပထမအဦးဆုံးဒါအင်္ဂလိပ်လိုကနေဗမာလိုတိုက်ရဲ့ဘာသာပြန်မှာဖြစ်ပါတယ်အဲ့တော့စပြီနော်စပြီလေးစားပါတော့သမရကြီးဂျိုးဘိုင်ဒန်ခင်ဗျာနော်နောက်ဒီကြောင်းကနေရေးမယ်နော်ကျွန်တော်တို့တကဘာလုံးမှရှိတဲ့ပြည်သူပြည်သားတွေဟာနော်အမေရိကန်နိုင်ငံကနေပြီးတော့เนาะအာမန်အယ်ဇာဝါဟီရီကိုအာဖဂန်နစ္စတန်မှာရှိနေတဲ့အချိန် drone နဲ့ရှင်းလင်းပလိုက်တဲ့အကြောင်းကိုကြေညာတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကစောင့်ကြည့်နေခဲ့ပါတယ်ဒါအပြင်ကိုဒီလိုမျိုးရှင်းထုတ်နိုင်နိုင်တဲ့အတွက်20နှစ်ကြာเนาะကျွန်တော်တို့တရားခံပြေးကိုเนาะအကြံဖတ်သမားအကြံပေးကောင်းဆုံးတရားခံပြေးကိုเนาะလိုက်ပြီးတော့လုပ်နေတဲ့ကိစ္စကလည်းအဆုံးသတ်သွားပြီးအဲ့ဒီတရားခံပြေးဟာဆိုလို့ရှိရင်
2019年September17日にのアジャパ大会無業ウサン岡山と大決比よのオズマベラベンオズマベラデンテレカマエルゲリアゴサラビドウサンにでアジャパとマティアセパレアロビアジャノガのダブルマゾンバイアリマジャノガロエングレイルワネバマルダイピアライテトアミバビドリーニネガロの เนเน่ซาลิวรอกูบอกกูเช่นเอาดิญีเอามอเนาะวิบัติบาริบอกัดดารุบารุเนเน่ลีเช่นเอาลีช้อมุยานเนาะเปลี่ยนเยบาเนาะบาจาลันซอเอ็งเลเกกรามาเนมะมายกรามาเนกะเปียงเปลี่ยนเพ็ดดิรอจนอดาวกูไดบาตาเปลี่ยนเนเนี่ยมาอะหล่าลีรอชิเดซอรากูจนอเปียวเปียซีดุติยาซาไบกูจนอเปียนเมเนาะ There is no doubt that the killing of the Al-Zawahiri, who was one of the world's most wanted and feared terrorists, is a major victory for your administration. Lo tu a ye tha ba le. Ara ga ba biol es ro, no? Ga ba bo ma, no? Chana ru lo et lo jin zong ne, no? Chak si a gang zong, a jam pat ma gang zong di a pi de. Al-Zawahiri gu shin ตกตึนနိုင်လိုက်ချင်းဟာတမရကြီးတို့ရဲ့အစိုးရအဖွဲ့အတွက်ကြီးမားလာစွာသောအောင်ပွဲဖြစ်တယ်ဆိုတာကိုတန်ရရဖြစ်เสียမှာရှိပါဘူးတဲ့ဟာဒါကဒုတိယစာပိုက်ကိုသွားပါရေးထားတာပါဟုတ်ပြီတတိယစာပိုက်ကိုသွားမယ်เนาะဆိုတော့ဘာပြောလဲဆိုတော့เนาะတတိယစာပိုက်မှာကျွန်တော်တို့ဟာတမရကြီးရဲ့အင်ဂျီရိုရဲ့ เนาะเอบิโรกานี่ပြီးတော့မင်ကုန်းပြောတယ်เนาะစကားအဲ့ဒါကိုလည်းကျွန်တော်နားထောင်နေခဲ့ပါတယ်အဲ့ဒါကဘာလဲဆိုတော့ဒီအယ်ဇာဝဟရီကိုเนาะထိရောက်ပြီးတော့တိကျတယ်เนาะပြစ်မှတ်ထားတက်ခတ်ဖို့လို့အတွက်เนาะငါကခွင့်ပြုလိုက်တယ်အမိတ်ပေးလိုက်တယ်ဆိုတဲ့အကူเนาะဆိုတဲ့ဟာအဲ့ဒီအယ်ဇာဝဟရီကိုเนาะ ဒီစစ်မြေပြေဘောကနေကဘာမြေပြေဘောကနေပြီးတော့တသက်စာဖယ်ပလိုက်ဖို့ငါကအမိတ်ပေးလိုက်တယ်ဆိုတော့တမရကြီးเนาะအင်ဂျီရောကနေပြီးတော့စကားပြောတာကိုလည်းကျွန်တော်နားထောင်နေခဲ့ပြီးတော့တမရကြီးကဘာဆက်ပြောတယ်လဲဆိုတော့ Now justice has been delivered and this terrorist leader is no more လို့ပြောသွားတယ်အဲ့ဒါကဘာပြောတယ်လဲဆိုတော့ကျွန်တော်တို့ဟာတရားမျှတမှုကို အရယူနိုင်ခဲ့ပြီဒီအကြံဖတ်သမားမရှိတော့ဘူးဆိုတော့ဒီစကားတမရကြီးပြောသွားတဲ့ဟာကိုကျွန်တော်တို့ကစောင့်ကြည့်နေခဲ့ပါတယ်နားထောင်နေခဲ့ပါတယ်เนาะနောက်တစ်ခါကျတော့တမရကြီးကဘာပြောသွားလဲဆိုတော့တဲ့เนาะဒီအကြံဖတ်ခေါင်းဆောင်ကိုပဲတမရကြီးကတိကျစွာရှင်းလင်းသွားခဲ့ပြီးတော့အဲ့ဒီအကြံဖတ်ခေါင်းဆောင်ရဲ့เนาะမိသားစုတွေရော ရက်သားတွေတော့မပါဘူးဆိုတာကိုသိရတဲ့ဟာကိုကျွန်တော်တို့အနေနဲ့လေးစားအကြောက်စားတယ်နားထောင်ခဲ့ရပါလေเนาะဆိုတော့သူတို့ရဲ့နှီးပညာတွေဘယ်လောက်ထိအောင်အစ်မြင့်တယ်လဲဆိုတော့တွေ့ရမှာပေါ့เนาะဆိုတော့စတုတ္တဘတ်မှာဗာပြောလဲဆိုတော့တမရကြီးရဲ့တဲ့ကဘာပေမဲ့ကဘာပေါ်မှာတဲ့เนาะအဲ့ဒီဂုဏကသက်လိုက်တဲ့အကြံဖတ်သမားတွေပို့ပြီးတော့စိုးပွန်းတဲ့အကြံဖတ်သားတမားတကောင်လွတ်နေပါသေးတယ်တဲ့
ကျွန်တော်တို့ထပ်ပြီးတော့အဆုံးရှုံးမခံနိုင်ပါဘူးเนาะအဲ့ဒီမင်းအောင်လိုင်ဟာဆိုလို့ရှိရင်ခုနကအယ်ဂေးရီးယားအကြံဖတ်သမားတွေထဲတော့ပို့ဆိုးပါသေးတယ်ဆိုပြီးတော့စာပိုက်လေးမှာသူကရေးထားတယ်เนาะဟုတ်လားဗျာလေးလားတင်းနဲ့သုံးလေးငါစာပိုက်ငါမှာရေးထားတယ်เนาะစာပိုက်ငါစာပိုက်ချက်မှာကျတော့ဘာပြောသလဲဆိုတော့ နောက်ထပ်22ခုနှစ်ဖေဖော်ဝါရီလတရက်နေ့เนาะအကျန်းဖတ်ပြီးတော့စစ်အာဏာကိုလွတ်လိုက်တဲ့နေ့ကစပြီးတော့ဒီမဲအောင်လိုင်ဟာဆိုလို့ရှိရင်เนาะမြန်မာတပီလုံးကိုเนาะအကျန်းဖတ်နေပြီးတော့เนาะပြည်သူတွေပေါ်မှာအဆုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုเนาะတကယ်ကိုယူသွတ်စွာမိုက်မဲစွာစင်ကြုံလုံးတရားကင်းမဲ့စွာနဲ့ကျူးလွန်နေပါတယ်ဆိုပြီးတော့ပြောထားတယ်เนาะ
Now, it's a bite by Gajara Babio the Lesser. D. Sequin may online. Not D. May online. Dima Sequilum don't know. General Bazaga, a jumper, Nilo. D. A jumper the man may online. No? Say the Zad the man may online. A jumper the Piamubica. Belongtio. An auto lopu gong the Lesser. No? Kabab or ma shide, look the mighty shabba. Majo Bula Angu, Shiniba, eh? The Maraji di Mlamadi good. D mail line solution, Macha digging it, chain don't ama. A gin don't need him. General Lumio ye to a type boy when he did. No, General Azani. Leaku. Joe Zue Chabido, Tapcha Pilai the loo. Not tell ya bang yazabule. Salabido, Tapcha Bulu atra. Season Ibadi, no? Arago Biotare. Now the bike with a papyam, no? Dilo mio tapya like a dread, no? Chanore Azani Duyagonigu, no Jobe Vida like a drap. Kula the Maga, don't you eat Kansia solution? Ten ye to new tenet. Di me online, no? Bidure Bogu, tapya mugu. Shong Chare Suragule, Tamaraji, Jobinan, Pima Bahare, no? Triam Bahare, no? General Sabido Timjajamar at the Mara Yi, not the bike, no? General Daga, Yamalu, Yebu, Sanashi, Biduri, Doku, General Dai Bata, Jambedi, Daba, Sada, Achatu, ne? No? Nadaga Jaro, Chomwea, no? Manka, Yamada Rane Manka, no? Kobagu, Luba, General Dai Bata, Jane Kama, the Kalijai, no? Machomwe Dababu, Soro, Piloche, Lamature Kajano, no? Do the Alan Clement Le, Jinamaba. Kolamaku Tobido Pojaba, no? General Tabido Pyojama did the Maraji Juba in a Kamyade. Kodanega, the Marajiga, Babio the Lesser order. No? Generia, the mighty Shama. No? General Bari, thing you Lila Gaya the Lesser. Anna Shani Hasoe, Toroye, yes, a gentle movie, it were Toroga, Piambido. But base such a solution, no? Toroha, Dita Bobido, just a change of jam up today. Alamu Janaroga, Anashenegu, Toroye, Julo Moody, a trouble. Janaroga, Piamido, Piam Jubusoi, Piam Yubu solution. Any, just a change of day, no, Gunaga, Anashenia. General American B.O. Kabaji Bogu, Chen Chamudi, Po Bido, Mientelame, Mientelame Sura, Tamaradia, Piorare, Dago, Nga Anine, Quimabuna Muso Bido, Piorare Hagule, Jono Tamaraji Jubaita, no, Piorare Hagule, Tamabido Dinia Mare, no, Jono Debjaja Mare, no, Ado, Dima Dua, Sabiobi, not the bite, no, Dinia Mare. General Maradigo, Yoshene, a gentleman who baby Azi. Balot the lens or order, General Bajan, a changar or it, no? May online, a jump at the ma. Say Anashe, may online go it, no? Chachime, a good chachime, it, no? Chachime, Jenya Jato be bad, no? Balo am lesser. How come no may online? Me, a good touch and say, no, count on you, don't send to Jeanette. You can get the Maragu look. Nangangan that it go on look, no. Dama Malolo she, me online go. Gunaga Elza Wahari Lobe, no. Drone it, that kind of dog. Nebido Mashida, me, my lash me. Dama Moloshe, me Benny Ama Pumpo, me Blaube Bongini. Naga Mingo lash me, no. The gay Na lu aloshe, minti out of shame, me may my own, me me dozen it, a jabarina, my bab in it. Na mingo labido drone it, shimpy mess of your gutache, togo lambido, pure like bizamare, notice to like bizama, join your jelly to bizamare, no, till a little people to know a champ you be as he, so be all, pure. So logena abja, juba in it, no, me online go, me a gutache, ludaria, no, a gutache say, no. Pido, me and Jedra made Kame.
Not the Madagine, a mid also gene and engage another go on look. Damamo and Mingo got drone at Lobido. Maybe my bonini. Now Mingo, Labido, Shimmy, so be the Pioviva, no? Now the bike goes on, Papa, no? The Madagie, a gulo drone and time me suit it. No? Chencha move in Lee. Gunaga, Pulamaga, Lujue, come see it. Then you denute. Shong Chabi Sura Tegu Bobido Kohari Shibare Tamaraji no not the bike bomb no not the bike bayo do you sort of father with boot Russia and China's Yakobi no more so no jili nene top yazi more so no tap yobam no Jono daga diet, no? Jono sao papido. Bada biani apchetetwa. Nyama drane. Ti sao bunge. Tepe pwebu tratigaro. Kura me pjalu chapa, no? Damolushin, kunaga, jono rue misui alan klimeke. No? Tuye idea liu, minyami kusane ku ye chapa. Palo nina pibi adiga bejene message karo. Mea langu drone la shempibu. American tamaraji baitanga, no? Pio bibu, no? Aragu, jono ruga. တောင်းစုပါတယ်ထောက်ခံပါတယ်ဆိုတာလीပြောပြီးရင်ကျင်တ်တယ်เนาะပမာလူရေးလဲရတယ်เนาะပြင်သစ်လူရေးလဲရတယ်အီတလီလူရေးလဲရတယ်စပိန်လူရေးလဲရတယ်ဘယ်လိုနည်းနဲ့ရေးရေးကိုရေးလဲရတယ်ကချင်လူရေးလဲရတယ်တရုတ်လူရေးလဲရတယ်ဘယ်လိုနည်းနဲ့ရေးရေးအရေးကြီးတာကိုပြောတဲ့ message ကျွန်တော်ဆက်သွားပါမယ်เนาะတော်ပါကျွန်တော်ဆက်ပြီးပြောချင်ပါတယ်သမရကြီးရဲ့เนาะကျွန်တော်တို့ကုလသမဂ္ဂလူကြွေးကောင်စီပါတယ်တရုတ်နဲ့ရုရှားကเนาะဒီအကြံဖက်သမားမင်းအောင်လိုင်ကိုရှုံချဘူးလို့အတွက်เนาะသဘောတူတာကဘာကိုပြနေတယ်လဲဆိုတော့မင်းအောင်လိုင်အတွက်ကပြေးစရာမြေမရှိတော့ဘူးကောက်ရွတ်တမြင်တော့မရှိတော့ဆိုတော့ပြနေပါတယ်เนาะတကယ်လို့သားတဲ့မင်းအောင်လိုင်ကိုဆက်ပြီးတော့မြန် ထောက်ခံခဲ့မယ်ဆိုလို့ရှိရင်เนาะရုရှားနဲ့တရုတ်ကသူတို့ဒီလေသူတို့ဒီလေအပြစ်မကင်းတဲ့သူတွေဖြစ်လာပါပါဟဲ့တဲ့เนาะသူတို့ကဒီအပြစ်မဲ့တပ်ဖြတ်မှုတွေပုံမှာတာဝန်ရှိတဲ့သူတွေဖြစ်လာမှာကြောက်တဲ့အတွက်သူတို့ကမင်းအောင်လိုင်ရဲ့ခုနကအကျဉ်းတော်တွေထဲမှာတပ်ဖြတ်မှုတွေကိုတကြီးတညွတ်တဲ့ရှုံချဘူးလို့အတွက်သဘောတူခဲ့ကြတာဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေရာမှာထပ်လောင်းပ
Now the Kua Bales Rore. Rashane China Gare. Chanotin of your men so yene. Mia Langu Sabido, no? Toka Nijena Solosha yene. A jump at the ma Elza Waharigo. Toka Nane. Do miare. The bombu Tayamago. Jolare at rap. Kunaga Gulatmaga do he come see ma. No? Mia Langu, then you didn't you No? Shong Chabulu at rap. The boat to get jara, Surago. Chanop Yojamare, the Manaji Kimiane. Not the bike with no? The yellow dar, me online up, no? Tamaraji Gunaga, John Jarre, I'm Malobusu in. Tamarajine CIA guard, no? Gunaga me online go, no? Your judge took it up. Malina, Malina, the loo, a jump at the mari, toame le, no? Now said ready, Gunaga Ezawa, hurry, Lubobia. And I'm Yuri, Lopulugu, Jeronine, a jump you be as the Maraji Juba de Camiare. Not the bike with No, not only with this simple and humane order. No, dilo nyo lo chia ap chen ne, dilo yo shen mi do, lu da san ne, no, nyo jamu miu gu da, no, tamara ji ga lo me so yen ne, no, takaba lo ga tamara ji gu chi ju topa na di piu ma, da ap chen gu chon ro lu da miu ne su di a long gu miu le cha di pi me, polo miu le cha di le so ro, American pi dang su ji ha, te ge gu lo le mu ne, Democracy go, Nanga Gama, Benny Amapi, Lizare, Tambi Jibala, Subido, Tegego, Yolinjati, Young GDP, Mapiba, the Marajikan Yard. The Marajikan Yard, not the bike, not sir, no? Dia Liha. The Maraji and Ine, no? A
အသိငယ်ဆုံးနဲ့အဓိပ္ပာယ်အရှိဆုံးညွန်ကြားမှုချက်ချင်းလုပ်လို့ရတယ်လုတ်ဆောင်နိုင်မှုဖြစ်တဲ့အတွက်တမရကြီးဒါကိုချက်ချင်းပဲလုတ်ချင်ပါတယ်လုတ်တက်ပါတယ်တဲ့လုတ်စေချင်ပါတယ်တဲ့နောက်တစ်ပတ်ကပါပြောလဲဆိုတော့ကောင်းတဲ့မြမပြည်သူတွေဟာတဲ့နော်ကျွန်တော်တို့ရဲ့တမရကြီးရဲ့အခုညီအတွက်ကိုကျွန်တော်တို့ crying out crying out ဆိုတော့ငိုကြွေးတာဖြစ်ဖြစ် all hit တာဖြစ်ဖြစ်တောင်းဆိုတာဖြစ်ဖြစ်အဲ့ဒါ crying out ပေါ့နော်တောင်းဆိုနေကြပါတယ်ငိုကြွေးပြီးတောင်းဆိုနေကြတယ် all hit ပြီးတောင်းဆိုနေကြတယ်ကျွန်တော်တို့ပေးပါဆိုပြီးတောင်းနေကြပါတယ်တဲ့နော်နောက်တစ်ပိုက်က they need our your help right now နဲ့ကျွန်တော်တို့မြန်မာပြည်သူတွေဟာတဲ့နော်ကျွန်တော်တို့ရဲ့သင်ရဲ့အကူအညီခုပင်လိုအပ်နေပါတယ်တဲ့ဒါကြောင့်မလို့တဲ့နော်နောက်တစ်ပိုက်သွားမယ် as such တမရကြီးကဒီလိုလုပ်ပေးမယ်ဆိုလို့ရှိရင်တမရကြီးဟာတဲ့နော်နိုင်ငံတကာမှာတဲ့တကယ့်ကိုစစ်မှန်တဲ့ခေါင်းဆောင်မှုကိုပြတာဖြစ်ပြီးတော့နော်ဒီမိုကရေစီနဲ့လူအခွင့်အရေးကိုနိုင်ငံတကာမှာလေးစားလိုက်နာတဲ့ခေါင်းဆောင်ကြီးဖြစ်တယ်ဆိုတော့ကိုတကဘာလုံးကလိုက်နာလက်ခံသွားကြမှာပါတဲ့ဒါကြောင့်မလို့ရှင်းရှင်းလင်းလင်းပဲပြောချင်ပါတယ်သမရကြီးခင်ဗျားတဲ့နောက်တစ်ပတ် be clear စားတဲ့เนาะမြန်မာ is undergoing เนาะမြန်မာကအခုလိုလိုစဘာဖြစ်နေတယ်လဲဆိုတော့ဒီမိုကရေစီကိုเนาะအစုလိုက်အပြုံလိုက်အသက်ခံနေရတယ်เนาะเนาะဂျီနိုဆိုက်ကြီးဖြစ်နေတယ်နော်ဒီမိုကရေစီဒီမိုကရေစီစိတ်သုံးနေတယ်နော်ဒါကြောင့်မလို့မင်းအောင်လိုက်ဟာတဲ့ကဘာပေါ်မှာတဲ့အနေရဲ့ရှိဆုံးအကြံဖက်ကမာဖြစ်နေပါတယ်တဲ့ဒါကြောင့်မလို့တမရကြီးဒီအချိန်ဟာတမရကြီးစုပ်ကန်ရမယ့်အချိန်ပါပဲတဲ့ This is your moment နော်နောက်တစ်ပိုက်ကပြောတယ် Please act before တဲ့နော်တမရကြီးအခုလုတ်ပါတော့နော်ဘယ်လိုပြောလို့ခံလဲဆိုတော့နောက်ထပ်လူတတ်မှုတွေမဒင်းချင်းမှုတွေမီးရှို့မှုတွေเนาะနောက်ကကြောက်ကျိုးဆက်ချတတ်မှုတွေထပ်ပြီးတော့မဖြစ်ခင်တမရကြီးအခုလုတ်ပါတော့နော်တဲ့เนาะနောက်ဆုံးတစ်ချောင်းကသူကဗာရေးထားလဲဆိုတော့ safe democracy in Burma မြန်မာပြည်ရဲ့ဒီမိုကရေစီကိုခဲ့တင်ပါတဲ့အဲ့မှာကျွန်တော်ကတော့ထပ်ပြီးကွန်စီချင်တာကတော့ save our lives ပေါ့ဗျာเนาะ Myanmar lives matter ပေါ့ thank you mr biden เนาะဆိုတော့ဒီမှာ mr biden လို့ပဲသုံးတယ်เนาะရတယ်ကျေးဇူးတင်ပါတယ်တမရကြီးခင်ဗျာတဲ့သူကရေးထားတော့ Alan Climax လို့ရေးထားတယ်ပေါ့အဲ့ဒီမှာက Alan Climax လို့ပဲရေးရေးကိုယ်နာမည်ကိုထက်ထက်အရေးကြီးတာက Joe Biden ရှိကိုအဲ့စာကိုပို့ပေးကြပါဒါပြင်ရေးပြီးသွားပြီဆိုရင်လည်းဗမာလိုရေးရေးခရင်လိုရေးရေးချင်းလိုရေးဘလိုရေးရေးတော့ကုနာကကုလသမဂ္ဂကိုပဲပို့ဖို့အားလုံးကိုပို့ပါတန်ယုံနေပို့ပေးပါကိုယ့်ချက်ချင်းနေလဲ share ပေးပါလို့ကျွန်တော်နည်းတပြတောင်းဆိုခြင်းနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကเนาะကုနာကဗဇက်ကနေတောင်းတယ်တောင်းပြီးတော့လက်တွေမလုပ်ကြဘူးလက်တွေမလုပ်ကြဘူးဆိုတော့ပြည်သူတွေရဖြစ်ဖြစ်အစိုးရဖြစ်ဖြစ်လက်တွေဝိုင်းမလုပ်ကြဘူးဆိုလို့ရှိရင်ဒီခီးကဝေးပါလိမ့်မယ်ရောက်ဖို့ကပူကြပါလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့အရောက်ချင်းစီတိုင်းကိုကျွန်တော်သတင်းစကားပေးချင်တာကဒီအရာတွေအားလုံးเนาะဝိုင်းလုပ်ကြဖို့ကကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းမှာတာဝန်ရှိတယ်ကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်ဆိုတဲ့သတင်းစကားကိုကျွန်တော်ပေးချင်ပါတယ်ဒီအလုပ်ဒီကျွန်တော်တို့အားလုံးရဲ့အလုပ်ပါเนาะကျွန်တော်တို့ကျွန်တော်ရဲ့အလုပ်ပါခမည်းရဲ့အလုပ်ပါကျွန်တော်တို့အားလုံးရဲ့အလုပ်ဖြစ်တယ်ဆိုတော့ကိုကျွန်တော်တင်ပြခြင်းနဲ့အဲ့တော့ကိုလုံးနေတဲ့အရာလေးတွေအကုန်လုံးကတသိလေးပဲဆိုတာမဟုတ်ပါဘူးအရာတိုင်းကကျွန်တော်တို့ကတတ်မှုရှိပါတယ်အရေးကြီးပါတယ်เนาะဒါကူလည်းကျွန်တော်တင်ပြခြင်းနဲ့အရောက်ချင်းစီတိုင်းကခေါင်းဆောင်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ခုနကတင်ပြခဲ့တယ်လို့တကဘာလုံးမှာရှိတဲ့ကျွန်တော်တို့မြန်မာပြည်သူတွေကျွန်တော်တို့နေ့စဉ်ကြွေးကြော်နေရမယ်ကြွေးကြော်တန်းနေ့စဉ် post တွေ Twitter trending တွေ Facebook trending တွေကဘာဖြစ်ဖြစ်တယ်လဲဆိုတော့ငါတို့မြန်မာတွေရဲ့အသက်ကိုကယ်ပါငါတို့မြန်မာပြည်သူတွေကိုငါတို့မြန်မာ NUG အစိုးရကိုလက်နက်ခဲယံပြီးကြောက်ပြီးပေးပါစီးရဲကူညီတွေပေးပါအာဒူဘီဝင်မာเนาะအဲ့ဒါကိုကျွန်တော်တို့ကတောင်းနေရမှာပါအဲ့လိုတောင်းလို့ရလာပြီဆိုရင်ခုနကကျွန်တော်တို့နိုင်ငံရေးကျင်းသားတွေအကုန်လုံးလို့မေကျွန်တော်တို့တို့လက်ထက်မှာရောက်နေတဲ့ကျွန်တော်တို့ရဲ့ဒဇာကန်နေစစ်တုံးမန်းကြီးကျွန်တော်တို့ကဲနိုင်မယ်ဒါအပြင်ကိုကျွန်တော်တို့ဒီနေ့အသက်17နှစ်သားလေးနော်အာဇန်ဒီပီပီအသက်ကိုစွန့်လွန်သွားတဲ့ဟာမျိုးတွေကျွန်တော်တို့မဖြစ်အောင်ကာကွယ်နိုင်မယ်။ဒါပြည်ပြည်သူတန်းပေါင်းများစွာရဲ့အသက်ကိုကာကွယ်နိုင်မယ်။တကယ်လို့သာကျွန်တော်တို့ကမစ္စတာဘိုင်ဒန်ကိုနော်ခုနက drone နဲ့လာပြီးတော့မင်းအောင်လိုင်ကိုရှင်းပြဖို့လို့အတွက်မစွဲဆောင်နိုင်ဘူးဆိုရင်ရန်ကုန်မြို့နဲ့မန္တလေးမြို့ကစစ်တလင်းဖြစ်နေမယ်။ပြည်သူတွေလည်းထောင်ပေါင်းများစွာသောအသက်တွေပေးဆက်ကြရလိမ့်ဦးမယ်။ဒါကလည်းကျွန်တော်အနေနဲ့တင်ပြတောင်းဆိုခြင်းနဲ့ကျွန်တော်တို့လက်နက်လူတွေတကယ်လို့ကျွန်တော်တို့မှာလက်နက်တွေခရမ်းမီကြောက်တွေရှိမယ်ဆိုရင်နော်တရနေ့ရနေစပြီးတော့နော်ခုနကဖြစ်သွားတဲ့နော်မြေမှုကိစ္စလူ၎င်းနေ့စဉ်နဲ့အမျှဖြစ်ပြခဲ့တဲ့နော်ကိစ္စတွေကျွန်တော်တို့မှလူတွေရှိတယ်စိတ်သက်တွေရှိတယ်စစ်သွန်းတန်းတွေလည်းစဉ်းစားပြီးသားလက်နက်မရှိတာအဲ့ဒါဒီကျွန်တော်တို့
Dilo Hamuri, General Kagwe name. Dajamu, General Debjajanaga. General Re, Yamari at Dagale, Yeji. Dajamu, General Yamari at Dagu, Kuba, Geba, Gajaba. I don't deal with General Ruga. Nanjara Ube, General, the same Ube, Agunia, Mahobu. Let's see, let's be the Yau Chesi Ranga. Go Aku, go Bido, Ujare, Lujare, Tabujare. Dodole, go back to the Tony Arade Sanduce. Now, Bagani, General, heavy with Gia. Why me Bambuja and Macamula? General, Bijo Bambia Line, Tiny Arade, sigh. Gunaga Biden Lulu, Nidoro Luciani, Lenadi, Yala, Macamula. Kenny Yala, Macamula. No Arabu, General, Debiagene, General, Nimian Soso Yali. Myanmar General at that tea, get in any capo and any chabare. Dajabo General Dine Pigeon at the Rizagaro. General Bidu a yak sizzy danga. Wilo Jabazu. No, Kunaga Lolose, a jibo chenid, Yemu. Blood Eagle, no Blood Eagle Defense Post School. No General, why you do Amaduru and UG Pepo, Shiri, no? And you go there to Luyare. No, why you do Lubejaba, Kubejaba. General Vibare, the Mamma Biloma Shiri, a poor danga, Luni. No, you are Jomo Malelure, Yang Malelure, Bogom Malelure, Luraga, Luni Rabe. No, Luni Rabe, Nianama Luni, and Uji in Nele Niarango, Dowsia, Malone, so that let me. Dibo Majaruga objected in his Yamashibu. Generoga, Babelo, unless so, Koga, Bali, Kuala Psin, Emily, so that Dikabame. No, General Lude, Kuala Li, Pijame. No, at all, Yemu Blood Eagle Defense Book, Le Kuba. UGD Alebu, a panka alusin, Jacta Caniare at what? Torole, Cuba, Yobia, Lenamet, the Bedile, Milan, Jacta Caniare, Torole, Cabbabiro, Kejava. At all, Pidure, Yobia, Jacja, Pidu Tola, Idi, Letri Polo, Kunaga, General Labido, Ama, Champiri, Pidure, Kuran Gada, Tegelo, Yakwa, Yonego, no, Tessin, Minego, don't you be Sabido, Shane, Name, Yago de Bioloma, Yamabi, and Nama. No, who nama to come be long like Dinama to show, but like Tam Yurela, Tuninja Lula, name is so yin. General Dunta, New Lenny Day. Ludu Unjuamu, a truly the big type of jiga, Paula Valime, no, Paula Valime. Dabi General Bagale, Dragonfly Nilbo, no, Pazay Jenny. Aradiku, Twin Twin G, General Roshima. Tegegu, no, Tapurichima, General Tessin Bido, Yanduya Lijang Somomu, General Shintoam, Chapare. No more so go out, touch on Warane, sit Uch on Warane, Yadua, I John Warre, sit Woo, Bongje Bido. I'm Yabi Bido, Shema, oh, Dil Yumi Piang, Ara General. Gons on, I send up that day, at all, General Ruga, Alamule Mapia, Liao. Gobaga, no, General Rua, Yandue Lijang, Yishin. Yandue Lijang, Shimbi Solution, Yandue Mahabu Amya, Pimadigo Shin. Arande, Tabjane, Dibagale, General Rubia de Bot, Tel Abido, Thein. Yopia di Gale, good did that like you. A colon taja, a colon tacha, a colon tacha, so they have you. No, General Lokjame, so yim shit. Dabi, General de Cavaloma, she did Yama Bidu a yak shizzy danga. General Ray, Jojo, then take up. No, me online at the guap, no me online no go, drone a shimbeba. No, not a general, Lena came me down the paper, say, Egun de paper. Daddy go general, Yanam Chenyama, chede. Dilo, new object, General Suzibido, why me do, down so bido. General, Ukraine Yadu, Yami, so ye. Ukraine say Jup the Chu, Tamu dea Jup the Chu, da ya. General, I may be Pedra. Why we look Jabazu? No, and you so yan in the Tabu. International Implementation Coordination Committee Puebido. Look Zambulure, General Alu, why we are union, look Jabazolo. Tai don't go abe in it, Nikon Chulayabare. A year ago, Mocha, only be.